အားလုံးပဲမင်္ဂလာပါ ADS မြန်မာအနေပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်တို့ social media design တစ်ခုကိုဖန်တီးသွားမှာဖြစ်ပါတယ်ရှေ့မှာကျွန်တော်ဗီဒီယို၄ခုတင်ပေးထားတယ်ပေါ့နော်အဲ့ဒီဗီဒီယို၄ခုကိုကြည့်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီဗီဒီယိုမှာတင်ပေးထားတဲ့ဒီ tools တွေကိုအသုံးချပြီးတော့ပဲကျွန်တော်တို့ social media design တစ်ခုကိုဖန်တီးသွားမှာဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့ basic အတန်းတွေဖြစ်တဲ့အတွက်ကျွန်တော်တို့ social media design ကိုလည်း basic အနေနဲ့ကျွန်တော်တို့လုပ်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးရအတိုင်းလိုက်လုပ်ကြည့်ကြပါโอเคအဲ့တော့စလိုက်ကြအောင်เนาะအဲ့တော့ကျွန်တော်တို့ social media design တခုဆွဲတော့မယ်ဆိုလို့ရှိရင်အရင်ဆုံး client ကိုတော့မေးရမယ်ပေါ့နော် client ကဘယ် site ဆွဲမှာလဲပေါ့အခုပုံမှန်ကတော့ထားပါတော့ကျွန်တော်တို့ square site ဆိုလို့ရှိရင်1500ဆွဲရရှိရ960ဆွဲရရှိရဒါ client ပုံမူတည်ပြီးကျွန်တော်တို့ဆွဲရမှာဖြစ်ပါတယ်အဲ့တော့1500ယူမယ် resolution ကတော့72 on screen ဆို72ထားလို့ရတယ်ဒါပေမဲ့ကျွန်တော်က300ထားထားတယ်အဲ့တော့ create လုပ်လိုက်မယ်ဒီဟာကကျွန်တော်တို့football နဲ့ဆိုင်တဲ့ဟာလေးတစ်ခုပေါ့နော်ဒါပါတော့ football နဲ့ဆိုင်တဲ့ဟာလေးတစ်ခုကျွန်တော်ဆွဲမယ်အဲ့တော့ကျွန်တော်တို့ document create လုပ်လိုက်တယ်အဲ့တော့ဒီမှာဆွဲမယ်ပေါ့နော် okay ဒီမှာဆွဲမယ်ဆိုကျွန်တော်တို့က design တစ်ခုစဆွဲတော့မယ်ဆိုလို့ရှိရင်အခု football နဲ့ပတ်သက်တာဆွဲမယ်ဆိုတော့football player ဆွဲမယ်ပေါ့ဆွဲမယ်ဆိုတော့ကျွန်တော်တို့အဲ့ဒါနဲ့ပတ်သက်တဲ့ဒီကုံချမ်းတွေပေါ့နော်ကုံချမ်းတွေကျွန်တော်တို့ရှာဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ကပုံမှန်ဆိုတော့ client စီက data တွေပေးတယ်ဒီလို client စီက data တွေမပေးဘူးဆိုရင်ကိုကအဲ့ဒါနဲ့ like ဖက်မဲ့ပုံကိုကျွန်တော်တို့ကကိုယ့်အကိုရှာပေးဖို့လိုပါတယ် online ကနေရှာမှာပေါ့နော်အဲ့တော့တခုရှိတာ online ရှာလို့ရှိရင်ကျွန်တော်တို့ unsplash တို့ pizza bay တို့အဲ့ဒီထဲမှာပုံတွေကတော့သူက free ပေးထားဆိုတော့ copyright လွတ်တယ်တခြားဒီ Google တို့ဘာတို့ကပုံတွေကတော့ copyright မလွတ်ဘူးပေါ့နော်အဲ့တော့ပုံတွေသုံးတဲ့အခါမှာလည်းသတိထားပြီးသုံးစွဲဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ Google ကနေပြီးတော့ကျွန်တော်တို့ပုံလေးရှာလိုက်မယ်ပေါ့နော်ပုံရှာတဲ့ခါကျွန်တော်ကတော့ဒီမှာfootball player PNG ဆိုပြီးတော့ကျွန်တော်ရိုက်ရှာလိုက်တယ်ရိုက်ရှာလိုက်တော့ထားပါတော့ကျွန်တော်ဒီပုံလေးကြိုက်တယ်ပေါ့အဲ့တော့ညီတို့ညီမတို့အနေနဲ့လည်းဒီဗီဒီယိုကြည့်နေတဲ့အချိန်မှာဒီပုံမဟုတ်ဘဲနဲ့တခြားပုံတွေလည်းကိုကြိုက်တဲ့ဟာဆွဲလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီပုံလေးကိုယူလိုက်မယ်ဒီပုံလေးကိုယူပြီးတော့ Photoshop ထဲမှာထည့်မယ်ပေါ့နော် Photoshop ထဲထည့်မယ်ဒီကောင်ကတော့ PNG ဆိုပေမဲ့သူမဖြတ်ထားဘူးပေါ့အဲ့တော့ကျွန်တော်တို့က pen tool နဲ့ light ဖြတ်ဖို့လိုတယ်ပေါ့နော်ဒါတွေ pen tool တွေနဲ့ light ဖြတ်မယ်တကယ်လို့ pen tool နဲ့ဖြတ်ချင်လို့ဆိုရင်ဒီမှာ magic wand tool နဲ့ဖြတ်လို့ရတယ်နော်ဒီကနေ quick selection ယူပြီးတော့နော်ဒီကနေလည်း live ဖြတ်လို့ရတယ်အဲ့တော့အခု Photoshop version ကတော့ remove background ပါတဲ့အတွက် remove background လေးနဲ့ပဲလုပ်လိုက်တယ်ဒါ sample ပြတာဖြစ်တဲ့အတွက်ညီမအနေနဲ့တော့ကိုယ်တိုင် live လုပ်ဖို့လိုတယ်ပေါ့နော်ဒါအခုကတော့ဒီမှာတိုင်းလေးပဲဗီဒီယိုလေးကိုကြည့်ရင်လည်း live လုပ်တတ်သွားအောင်ပဲကိုကသင်ပေးတာဆိုတော့เนาะအဲ့တော့သူ့ကိုထားပါတော့ PNG တစ်ခုယူလိုက်တယ်ဒီလိုဟာလေးတစ်ခုပေါ့နော်ထားပါတော့ဒီတိုင်းလေးပေါ့ဒါအခု PNG ဖြတ်လိုက်တာပေါ့နော်အဲ့တော့အဲ့ဒါလေးကိုအခုကsocial media design တစ်ခုလုပ်မှာပေါ့နော်အဲ့တော့ရှေ့မှာသင်ပေးထားတဲ့ဗီဒီယိုတွေအတိုင်းပဲကိုတို့ကဒီကောင်းကို background layer တစ်ခုယူမယ်ဒီက solid layer လေးတစ်ခုယူမယ် background ကိုကြိုက်တဲ့ color ပေးလို့ရတယ်နော်ကိုကြိုက်တဲ့ color ပေးလို့ရတယ်ဒါလေးပဲထားလိုက်မယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ခုအနေနဲ့ထားပါတော့ football player the best football player ပေါ့ဟိုတို့ကနာမည်ပေးလိုက်မယ် the best ရော football playerအဲ့တော့အကိုတို့ကဒီ font တွေရွေးတဲ့အခါမှာလဲဒီပုံနဲ့ light ဖက်တဲ့ font တွေကိုအကိုတို့ကရွေးတတ်ဖို့လိုတယ်ပေါ့နော်ဥပမာဆိုလို့ရှိရင်အကိုတို့က horror တို့ဘာလို့သုံးလို့ရှိရင်အကိုတို့ရဲ့ font တွေကနူးညံ့နေလို့မရတော့ကြောက်စရာကောင်းနေတဲ့ပုံစံမျိုးသုံးဖို့လိုတယ်ပေါ့နော်နောက်ဒီ strong ဖြစ်တဲ့ဟာမျိုးဆိုလို့ရှိရင်လည်းအကိုတို့ရဲ့ font ကဟိုခုနပြောသလို strong ဖြစ်နေဖို့လိုတယ်ပေါ့အဲ့တော့ဒီမှာဆိုလို့ရှိရင်အကိုက font ကိုထားပါတော့ impact ကျွန်တော်သုံးလိုက်မယ်ပေါ့နော် impact သုံးမယ်ပြီးလို့ရှိရင်ဒီဘွားဟာကိုလည်းအကိုက impact ပဲသုံးလိုက်မယ် PACT impact သုံးမယ် okay ပြီးရင်ဒီကောင်က color ကိုဖြူလေးထားမယ် okay ပြီးရင်ကိုလိုတလောက်ပေါ့နော် size ကတော့ကိုစိတ်ကြိုက်ပေါ့ကိုဘယ်လောက်ထားမလဲဆိုတဲ့ပုံမူတည်တယ် okay ကောင် the best okay ဒီကောင်လည်းကိုတို့က color ကိုကြိုက်တဲ့ color လေးပြီးလို့ရတယ် light ဖက်တဲ့ color တော့ဖြစ်ဖို့လိုတယ်ပေါ့နော်ဒါလေးထားလိုက်မယ် okay site ကိုတော့လေးထားလိုက်
ဟုတ်ပြီနော်အဲ့တော့ဒီလူကိုနည်းနည်းလေးကြွလာအောင်လို့ကိုတို့က background မှာပေါ့နော် background မှာကိုတို့ကဒီမှာ new layer တစ်ခုယူတယ်ယူပြီးတော့သူနဲ့ like တဲ့light လေးထည့်ချင်တာပေါ့နော်ဒီ color တဲ့နည်းနည်းလင်းတဲ့ color လေးကိုတို့ယူလိုက်မယ်ဒီလောက်လေးယူမယ်ယူပြီးရင် brush tool လေးနဲ့ brush tool ကိုနည်းနည်းလေးကြီးတာလေးယူလိုက်ပေါ့နော် brush tool က brush tool okay ပြီးရင်ဒီမှာလင်းလေးဖြစ်သွားအောင်ပေါ့နော်ဒါမျိုးလေးလုပ်လို့ရတယ်ဒါကိုကြိုက်တဲ့ပုံစံလေးပေါ့နော် okay ပြီးရင်ဒီမှာ opacity ကိုလိုလိုတိုး short လုပ်လို့ရတယ်เนาะပါလေးဟုတ်ပြီအဲ့တော့ဒီမှာ proof of player ကန်တော့ကန်နေတယ်တဲ့မလားဘာကန်မှမသိအဲ့တော့ကိုတို့ကဒီနေရာမှာခုနဘောလုံးလေးတစ်လုံးထည့်ပြီးဖို့လိုတယ်ပေါ့နော်ဘောလုံးလေးတစ်လုံးကိုကလည်းရှာကြည့်လိုက်ပေါ့ရှာကြည့်ပြီးဘောလုံးတစ်လုံး PNG ရပြီဆိုလို့ရှိရင်ကိုတို့အဲ့ဘောလုံးကိုယူပြီးတော့ဒီမှာထည့်ပုံမှန်ကတော့သူကကန်နေတာဆိုတော့ပုံမှန်ဆိုရင်တော့ကိုတို့က motion လေးလုပ်ပြီးဖို့လိုတယ်ပေါ့နော်ဒါပေမဲ့ဒီဟာ basic ဖြစ်တဲ့အတွက်အဖြစ်လောက်ပဲပြီးတော့ဒီ site တွေထားတဲ့အခါမှာလည်းကိုတို့ကသူနဲ့ live ဖက်တဲ့ site တွေထားတတ်ဖို့လိုတယ်ပေါ့နော်ဒါလေးပေါ့ဒါဆိုသူကဘောလုံးကန်နေတဲ့ပုံစံလေးဖြစ်သွားပြီပြီးတော့ဒီမှာတကယ်ကြာကိုတို့က lighting ချိန်ဖို့တော့လိုတယ်ပေါ့နော်ဒါ basic ဖြစ်တဲ့အတွက်လောလောဆယ် lighting ပါသေးဘူးဒီရာလေးပဲဒီတိုင်းလေးပဲထားမယ်ပြီးလို့ရှိရင်ကိုတို့က social media မှာကြော်ညာမှာဖြစ်တဲ့အတွက် social media ကdesign ဟိုပါပေါ့နော် app icon လေးတွေပေါ့ icon လေးတွေအကိုယူလိုက်မယ်ဒါလေးယူလိုက်မယ် okay ပြီးရင်ဒီပေါ်ထည့်မယ်ဒီမှာတစ်ခုရှိတာကညီတို့ညီမတို့ကတော့ခုနပြောသလို pan 2နဲ့เนาะ pan 2နဲ့ဒီလိုမျိုးလေးတစ်ခုချင်းစီဒါမျိုးလေးလိုက်ပြီးတော့ဖြတ်ဖို့လိုတယ်လိုပြီးတော့တစ်ခုချင်းစီကို control G နဲ့ဒါမျိုးထားပါတော့ဒါမျိုးယူပြီးတော့မှ control enter control G နဲ့ပွားဖို့လိုတယ်ပေါ့နော်အဲ့လိုပွားပြီးတော့မှထားပါတော့ပွားထားဖို့လိုတယ်ပေါ့နော်ပွားပြီးလုပ်လို့ရဒါ pan 2နဲ့အကူကတော့တေချာဖြတ်မပြတ်တော့ဘူးမပြတော့ဘူးเนาะဗီဒီယိုထဲမှာဆိုတော့အဲ့တော့အကိုကဘယ်လိုလုပ်ပေးမလဲဆိုတော့ဒီတဲကနေပြီးတော့ magic 1 2နဲ့ပဲအကိုဖြတ်လိုက်ဒီက magic 1 2နဲ့ပဲအကိုဖြတ်လိုက်မယ်ပြီးရင် delete ပြီးတော့မှ m နဲ့ delete ပြီးရင်ဒီကောင်ကိုဖြတ်တာ control G ဒီကောင်ကိုတစ်ဖြတ်ယူမယ် control G okay အဲ့တော့ဒီဟာလေးကိုမျိုးလုံးမှိတ်လိုက်တဲ့ခါကျတော့ဒီပုံကြီးကပျောက်သွားပြီဒီမှာနှစ်ခု control G နဲ့ပွားထားတဲ့ဟာလေးပေါ့နော်ခုနလုတ်တဲ့ဟာလေးပြလိုက်ရတော့ဒီမှာပြန်ပြပေးမယ်ဒါပေါ့နော်ဒါကိုအကိုကနှစ်ပိုင်းပိုင်းမှာဆိုတော့အကိုကဒီမှာဒီ marquee 2လေးယူပြီးတော့ marquee 2ယူပြီးတော့အကိုကဒီအပေါ်ပိုင်းလေးကိုအကိုတို့ control G နဲ့ဒီ layer ပြီးပြီးတော့ control G နဲ့ပွားတယ်ဒီမှာတစ် layer ပွားသွားပြီနော်ဒီမှာပြီးရင်ဒီအောင်ပဲပြန် layer ဆက်လက်ပေးတယ်ဒီအောက်ကဟာလေးကိုပဲ marquee 2ယူပြီးတော့ control G နဲ့ပွားလိုက်เนาะအဲ့တော့ဒီလိုမျိုးနှစ်ခုဖြစ်သွားမယ်အဲ့တော့ကိုလိုချင်တဲ့ site လေးပေါ့ဒီနှစ်ခုဒါမျိုးလေးစီမယ်စီပြီးသွားရင် control T နှစ်ခုဒီမှာ layer ကို select ပေးတယ် control T နှိပ်တယ်ပြီးရှင်ဒီ site လေးသေးလိုက်သေးပြီးတော့ဒီနားလေးမှာထားမယ် okay เนาะဒါ social media မှာကြော်ညာမယ်ပြီးရင်နောက်ထပ်ဗာထည့်လို့ရသေးလဲဆိုထားပါတော့စာတစ်ခုထပ်ထည့်အဲ့ဒီစာကဒီနားလေးမှာဒီကောင်ပွားလိုက်မယ်type 2နဲ့လည်းယူလို့ရတာเนาะအဲ့တော့ဒီမှာ follow ကောင်းကြတော့ပုတ်ပင်လောက်ပဲထားလိုက်မယ် follow usဒါလေးပေါ့เนาะ